မကွေးတိုင်းရှိစကြိုမြို့နယ်မှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဝန်ထမ်းအများစုကအာဏာပြည်ဆိုင်ရေးလှုပ်ရှားမှု CDM မှာပါဝင်နေကြပြီးအခုနောက်ပိုင်းမှာလည်းဝန်ထမ်းအားလုံးဖေဖော်ဝါရီလ28ရက်နေ့နောက်ဆုံးထားပြီးနှုတ်ထွက်ပေးကြဖို့ရေစကြိုမြို့နယ် PDF ကဖေဖော်ဝါရီလလယ်ပိုင်းမှာစထုတ်ပြီးတော့သတိပေးခဲ့ပါတယ်။ဖေဖော်ဝါရီလ28ရက်နေ့မှာရေစကြိုမြို့နယ်ကအခြေခံပညာကျောင်း196ကျောင်းရှိတဲ့အနေနဲ့အလုံးနီးပါးပိတ်ထားရပြီးမြို့နယ်ဆေးရုံကြီးအပါအဝင်ဆေးရုံ5ခုလည်းပိတ်လိုက်ရတယ်လို့ဒေသခံတွေနဲ့ CDM ဝန်ထမ်းတွေကပြောပါတယ်။ရေစကြိုမြို့နယ်မှာအထက်က18ကျောင်းအထက်က22ကျောင်းအလက28ကျောင်းအလကကွဲ18ကျောင်းမူလွန်32ကျောင်းနဲ့အမက82ကျောင်းရှိပြီးကျောင်းအလုံးနှီးပါပိတ်ထားရတယ်လို့သူတို့ကဆိုပါတယ်ဒီဖော်ဝါရီလ28ရက်နေ့မှာပဲရေစကြိုမြို့နယ်ရေလေကျွန်းကမြေတော်တိုက်နယ်စေယုံကိုပိတ်လိုက်ရတယ်လို့မတ်လ1ရက်နေ့မှာလဲရေစကြိုမြို့ပေါ်ကကရင်200ဆန့်မြို့နယ်စေယုံကြီးကိုပိတ်လိုက်ရတယ်လို့ဒေသခံတွေနဲ့ CDM ကျန်းမာရေးဝန်ထမ်းတွေကပြောပါတယ်ဒီလိုပိတ်လိုက်တာဟာဖေဖော်ဝါရီလ28ရက်နေ့နောက်ဆုံးထားပြီးစစ်ကောင်စီရဲ့အစိုးရဝန်ထမ်းတွေနှုတ်ထွက်ကြဖို့သူတို့အဖွဲ့ကတိုက်တွန်းလိုက်တာကြောင့်ဖြစ်လာတာလို့ရေစကြိုမြို့နယ် PDF တပ်ဖွဲ့ကရဲဘော်ဝီကြီးကပြောပါတယ်။ကျွန်တော်ကျွန်တော်ဆောင်ထုတ်ချင်တာအဲ့လိုမျိုးတော်တော်များများရဟန်းလုံးများလို့ PDF လောက်ထားပါတော့။ဒီလိုကအကြောင်းကြီးလို့အဲစစ်ကောင်စီကတောက်တိုင်ပြီးထားတဲ့အကြောင်းကြီးဆိုဖွင့်နေတယ်ဗျ။အဲ့လည်းအခုအစားထုတ်ပြီးတဲ့နောက်28ရက်နေ့ပြီးတော့မက်လာတရင်တည်းကလို့ပုံမှန်ရှိတဲ့ကျောင်းတွေရောစေရုံတွေအကုန်မိတ်ပါတယ်။ခုဒီလည်းအတန်းနဲ့ပြေးထားတယ်ပေါ့နော်။ဝန်ထမ်းတွေပြဿနာဝန်ထမ်းတွေမရှိကြတော့ဘူး။ရေစကြိုမြို့နယ်မှာမြို့နယ်စေရုံကြီးအပြင်မြေတော်တိုက်နယ်စေရုံ၊မအူတိုက်နယ်စေရုံ၊ကျက်စုချင်းတိုက်နယ်စေရုံနဲ့ပကန်းကြီးတိုက်နယ်စေရုံတွေရှိပြီးအဲ့ဒီစေရုံ၅ရုံစလုံးပိတ်ထားရတယ်လို့လည်းရဲဘော်ဝီကြီးကပြောပါတယ်။လက်ရှိအချိန်မှာရေစကြိုမြို့နယ်စေယုံမှာကျန်းမာရေးဝန်ထမ်းတွေနဲ့လူနာတွေမရှိကြတော့ဘဲစစ်ကောင်စီတပ်ဖွဲ့ဝင်တွေကပဲတပ်ဆွဲထားတယ်လို့လည်းသူကဆိုပါတယ်မြို့ပေါ်ကစာတင်ကျောင်းတွေဖြစ်တဲ့မြို့မကျောင်းနဲ့အလဲတန်းကျောင်းတွေလည်းပိတ်ထားရပြီးအခြားဌာနဆိုင်ရာရုံးတွေလည်းလဲပတ်မှုမရှိသလောက်ဖြစ်နေတယ်လို့မြို့ကန်တွေကပြောပါတယ်ရေစကြိုမြို့နယ်မှာကျန်းမာရေးဌာနတွေပိတ်လိုက်တာကြောင့်ဒေသခံတွေရဲ့ကျန်းမာရေးလိုအပ်ချက်ကိုဖြည့်ဆည်းနိုင်မှုအတွေ့မတ်လ၁၀ရက်နေ့မှာနွေဦးကန်းကောအမည်နဲ့ပရဟိတစည်းကမ်းတစ်ခုဖွင့်လှစ်လိုက်တယ်လို့စည်းကမ်းတာဝန်ရှိသူတူက RFA ကိုပြောပါတယ်ကျွန်တော်တို့ရေကြိုမြို့နယ်မှာကျမကြီးစည်းရုံစည်းကမ်းစည်းရုံတွေကတိတ်လိုက်ပြီပေါ့နော်ဒီနေ့တိုင်းလို့ဒီကနေ့လ28ရက်နေ့နောက်ဆုံးဆိုပြီးတော့ကျွန်တော်တို့ဘက်ကပြောလိုက်တဲ့ကမှာဝန်ထမ်းတွေလောက်ထွက်သွားတယ်လောက်ထွက်သွားတော့စည်းရုံတွေတိတ်လိုက်တယ်ပေါ့နော်ကျွန်တော်တို့အဲ့လိုပိတ်လိုက်တဲ့အတွက်ကျွန်တော်ဒီစည်းရုံတွေအတွက်အစားထိုးတကောင်းတနေရာနဲ့အစားထိုးဖို့ဆိုရဲဒီအကြံလေးကျွန်တော်တို့ကအတိုင်းကြားစီစဉ်လေးကိုမနေ့ကစတင်ဖွင့်လိုက်တာပါခင်ဗျ။စေကန်းကိုရေစကြိုမြို့နယ်ရေလေကျွန်းမှာဖွင့်ထားပြီးဆရာဝန်တဦး၊သူနာပြုဆရာမ၃ဦး၊ကြီးလေကျန်းမာရေးဆရာ၃ဦးနဲ့တိုင်းရင်းဆေးဆရာ၁ဦးတို့ကဒေသခံတွေကိုကျန်းမာရေးဆောင်ရှောက်မှုပေးနေတယ်လို့သူကဆိုပါတယ်။ရွာပေါင်း40ကျော်ရှိတဲ့ရေလေကျွန်းတစ်ခုလုံးကိုကျန်းမာရေးဆောင်ရှောက်မှုပေးနိုင်ဖို့ကပြည်အဖွဲ့မှကျန်းမာရေးဝန်ထမ်းလိုအပ်ချက်နဲ့စေဝါပစ္စည်းလိုအပ်ချက်တွေရှိနေတယ်လို့လည်းအဲ့ဒီစေကန်းကတာဝန်ကျဆရာမတအူးက RFA ကိုပြောပြပါတယ်ကျွန်တော်တို့စီရင်လုပ်တဲ့ဒါကျွန်တော်တို့ကကိုလုံးကိုဘလောက်လုံးနိုင်လဲဆိုတာထဲကျွန်တော်တို့ကပြည်သူတွေအတွက်ဘလောက်လုပ်ပေးရမယ်ပို့ကိုလုံးနိုင်တာထက်ပိုပြီးတော့လည်းလုပ်ပေးဖို့အတွက်ကျွန်တော်တို့ကပါဝင်နေတယ်ကြာပြီးတော့ကိုမလုံးနိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကသူတို့ကိုဒေမီယာမှာဘယ်လိုထိတ်ချက်ပြီးတော့ဒါတော့ဘယ်လိုလုပ်ပေးရမလဲဆိုတာမျိုးအတွက်ကျွန်တော်တို့အဲ့ဒါလေးအကုန်လုံးကိုစူးစမ်းပြီးတော့ဒါတော့လှုပ်ဆောင်နေကြပါမယ်ဟိုကျွန်တော်တို့တန်ရာကြီးကြီးမားမားနဲ့ဖြစ်ဖြစ်ပေါ့နော်ဟိုပြည်သူတွေလည်းဖြစ်ဖြစ်ကျွန်တော်တို့ကာကွယ်ရေးတပ်မတော်သားတွေလည်းဖြစ်ဖြစ်ကျိုးရည်တော့ကျွန်တော်တို့ကဘလောက်လုပ်နေနိုင်မလဲဆိုပြီးတော့ဒါကျွန်တော်တို့အကုန်လုံးဒီမှာညှိနှိုင်းနိုင်တဲ့စူးစမ်းနေကြတယ်ဗျ။လက်ရှိအချိန်မှာစေကန်းအတွက်အများရန်ထိုင်နိုင်မဲ့ဆရာဝန်လိုအပ်နေပြီးလက်ရှိတာဝန်ယူထားတဲ့ဆရာဝန်ကလည်းအခြားမြို့နယ်တစ်ခုကနေတပတ်မှတစ်ခါသာလာရောက်ကြည့်ရှုပေးနိုင်တယ်လို့သူကဆိုပါတယ်။ဒေသခံတွေဘက်ကတော့အခုလိုစေကန်းလေးဖြစ်လာတာကိုဝမ်းသာကြိုဆိုကြတယ်လို့လည်းအဲ့ဒီကျမ်းမာရေးဆရာမကပဲသူတည်သမျှကိုဆက်လက်ပြောပြပါဗျ။တို့တို့နေနေကြတယ်စေယုံစီကဲနေတဲ့အခုချိန်မှာမြို့ပေါ်မှာသွားပြဖို့ကလည်းမလွယ်ဘူးလေဒီတိုင်းသွားပြရင်တော့မှဟိုဘာရဲ့ဟိုကြီးနေရတာပေါ့နော်ကြောက်လဲကြောက်နေရထိတ်လန့်နေရဆိုကျွန်တော်တို့ဒီကိမှာဒီကိမှာဒီလိုစေကဲလေးခွင့်ရတယ်တို့တို့ကဟိုကျင်းတ်တယ်ပေါ့ဝမ်းသာတယ်ပေါ့ကျွန်တော်တို့ဘက်ကကျွန်တော်တို့တို့တို့ဘက်ကလည်းတတ်နိုင်သမျှကူညီပေးပဲဆိုတဲ့သဘောမျိုးနဲ့အဲ့လိုမျိုးလေးကြောက်ရတယ်ဗျ။ပညာရေးကဏ္ဍမှာတော့ပြီးခဲ့တဲ့နှစ်နိုဝင်ဘာလ21ရက်ကနေအခုနှစ်ဖေဖော်ဝါရီလ28ရက်နေ့အထိဝန်ခံကတိနဲ့စာရေးသားပြီးဖို့က CDM လုပ်တဲ့သူ155ဦးရှိနေပြီလို့
ยิ่งจะยมยูเนี่ยเป็นยังไงบุกเพื่อกันทุกอย่างท่าวันนี้ยิ่งจะยมยูเนี่ยมาเป็นยังไงวันนั้นสุสุบังนัทท้องเนี่ยสี่เดือนเนี่ยอาณาเต็มบีเกรก้าสี่เดือนเล่าหนีเรื่องวันนั้นบังคนเนี่ยต้องเสียเนี่ยคุณเอาไปมายิ่งจะยูพีดีเอฟยี่ตรีเป็นมือจังอาลูนีบ้าจังด้วยสี่ยงด้วยกูมาตัวจ้ารอไปฉันน่าไล่ด่าลูเล่สี่เดือนเสียเสียบารีปีดูโอโชยเพื่อรีเนี่ยเพื่อสีทาเลยยิ่งจะยูมยูเนี่ยเป็นยังไงบุกเพื่อกันเปลี่ยนตัวบ้านเนี่ยดีเปลี่ยนสูตรเจดีเนี่ยปัตตาบีสิ่งสิ่งเปลี่ยนกันยังปัจจุบันสมัยทั้งกูอะไรฟีกามยามาสันโอจิที่กินยันนี่ลีนายที่พงโคเคบีเมสตัวลูไม่ยาวบ้างจะมาเอี่ยมมาโน้นไหนงาออสโลมิโอกันในเตรียมปีบุกเอร่าพี่ป่าเรื่อง